ကြာသာပတိသားသမီးတွေအခုရက်ပိုင်းအတွင်းမှာအရာရာကိုစိတ်ကုံနေသလိုအသစ်တစ်ခုကိုစားကျင်နေပေမဲ့လို့ရှေ့ဆက်တိုးဖို့တွန်းစုံနေသလိုခံစားနေရတယ်မို့လားဘဝရဲ့အချိုးအကွဲကာလတစ်ခုဖြစ်ပါတယ်။ဘာတွေပြောင်းလဲသွားမှလဲဆိုတော့ဒီလမှာသင်ဟာအဟောင်းတွေကိုစွန့်ပစ်ပြီးတော့အသစ်ကိုမဖြစ်မနေပြောင်းလဲရမယ့်ကာလကိုရှောင်နေပါတယ်။နေရလိပ်စာပြောင်းတာအလုပ်ပါဝင်ခြင်းအသစ်ရောက်တာဒါမှမဟုတ်လုပ်သက်စအလုပ်ကနေပြီးတော့လုံးဝမတူညီတဲ့လမ်းကြောင်းတစ်ခုကိုကူးပြောင်းရတာမျိုးတွေမလွဲမသွေကြုံလာရနိုင်ပါတယ်။စိတ်ပညာအရပြောရလို့ရှိရင်လူတိုင်းကကိုကျွမ်းဝင်ပြီးသား comfort zone ကနေပြီးတော့ထွက်ရမှာကိုကြောက်ကြပါတယ်။ဒါပေမဲ့မှတ်ထားပါဒီလမှာကြုံရမယ့်အပြောင်းလဲကသင်ကိုနောက်လိုက်ဘဝကနေပြီးတော့ခေါင်းဆောင်နေရာကိုပို့ပေးမယ်အပြောင်းလဲဖြစ်ပါတယ်မကြောက်ပါနဲ့ရဲရဲဝံ့ဝံ့နာဆုံးဖြတ်ချက်ချလိုက်ပါငွေကြေးပိုင်းမှာကြည့်လို့ရှိရင်ဝင်ငွေလမ်းကြောင်းအသစ်တွေပွင့်လာပါမယ်တင်းရဲ့ဥဆောင်နိုင်စွမ်းနဲ့ဆုံးဖြတ်ချက်ပြတ်သားမှုတွေကြောင့်မို့လို့အထက်လူကြီးတွေလုပ်ငန်းရှင်တွေကတင်းကိုနေရာပေးလာပါလိမ့်မယ်ဒါပေမဲ့တတိထားရမယ့်အချက်တစ်ခုရှိပါတယ်အပြောင်းအလဲတွေလုပ်နေရတဲ့အတွက်နေရာသစ်အလုပ်သစ်အတွက်ရင်းနှီးမြှုပ်နှံရတာတွေကြောင့်မို့လို့ငွေအဝင်ကျန်းနေသလိုငွေအထွက်ကလည်းအလွန်ကျန်းနေမဲ့ကာလဖြစ်ပါတယ်ဝင်လာတာနဲ့ဘာပြန်လုပ်ရမယ်ဆိုတာခေါင်းထဲမှာအစီအစဉ်ဆွဲပြီးသားဖြစ်နေပါလိမ့်မယ်ဒါမျိုးတွေကြောင့်မို့လို့ငွေကိုစနစ်တကျအစီအမံမထားဘူးဆိုလို့ရှိရင်ဝင်တဲ့လောက်ပြန်ထွက်သွားပြီးတော့လာကုန်ရင်လက်ထဲမှာဘာမှမကျန်တာမျိုးဖြစ်တတ်ပါတယ်လူမှုရေးနဲ့ပတ်သက်လို့ရှိရင်တော့ဒီအချိန်မှာတင့်စီမှာယုံကြည်မှုတွေကအရန်လွန်ကဲနေတတ်ပါတယ်အလုံးမှာဟောင်းဆောင်နေရတဲ့အကျင့်ဆုံးဖြတ်ချက်ချနေရတဲ့အကျင့်ကအိမ်မှာပါတွန်းမိုးနေပါလိမ့်မယ်ကိုဖြစ်ချင်တာကိုအတင်းအကျပ်လုပ်ခိုင်းတာကိုသဘောကိုကြည့်ပဲရှေ့တန်းတင်တာမျိုးတွေမတိမတာလုံးမိနေပါလိမ့်မယ်ဒါကချစ်သူအိမ်တော်ဘက်နဲ့မိသားစုကြားမှာနားလည်မှုလွဲစရာစိတ်ကူးစရာလေးတွေဖြစ်လာနိုင်ပါတယ်အခြေရေးမှာအေးချမ်းနေရင်ကိုယ့်ရဲ့အတောင်ကိုခဏဘေးဖယ်ထားပြီးတော့တစ်ဖက်လူရဲ့ခံစားချက်ကိုတေချာနားထောင်ပေးဖို့အထူးတတိထားပါကျမ်းမာရေးအနေနဲ့ကတော့ကြီးကြီးမားမားစိုးရိမ်စရာမရှိပါဘူးဒါပေမဲ့အလုပ်တွေအရန်ဖီစီတာခရီးသွားရတာကွန်ပျူတာရှေ့ထိုင်များတာတွေကြောင့်မို့လို့ခါနာတာစက်ကြောတက်တာပခုံးအကျော်တွေတင်းတာတွေခံစားရနိုင်ပါတယ်ခန္ဓာကိုယ်ကပေးတဲ့စိတ်ကနေတွေကိုလက်လူမရှိပါနဲ့အနားယူခြင်းလုံလောက်အောင်ထားပါအပြောင်းအလဲတွေကိုအောင်မြင်မှုအဖြစ်ပြောင်းဖို့အရေးကြီးဆုံးလုပ်ဝချက်ကိုပြောပြပေးပါမယ်ဒီလအတွက်တင့်ကိုကံအကောင်းဆုံးဖြစ်စေမယ့်အကြောင်းတွေကအဝါရောင်ရွှေရောင်နဲ့လိမ္မော်ရောင်ဖြော့ဖြော့တွေဖြစ်ပါတယ်အမဲရောင်နဲ့မိခိုးရောင်ကိုတော့အတတ်နိုင်ဆုံးရှောင်ပါအရေးကြီးတဲ့အိစာတွေလောက်တော့မယ်ဆိုလို့ရှိရင်3 5 9ကဏ္ဍတွေကိုအသုံးချပါရရအနေနဲ့ကတော့ဂျာတာပရင်းနဲ့မနက်တိုင်းဖျားမှာအဝါရောင်ပန်း၅ဘွဲ့ကတ်လူပါကလေးတွေကိုစာရေးကိရိယာလေးတွေတက်နိုင်သမျှလူတန်းပေးပါဒါကတင်းရှိကအတားအဆီးတွေကိုဖယ်ရှားပေးပါလိမ့်မယ်လက်ကုံသွားတဲ့အခါဒီအဖြစ်အပျက်တွေဘယ်လောက်ထိတိုက်ဆိုင်ခဲ့သလဲဆိုတာပြန်လဲစမ်းစစ်လို့ရအောင်ဒီဗီဒီယိုကိုကိုပဲစေးထားလိုက်ပါပြီးတော့ကိုလက်ရှိခံစားနေရတာတွေကိုကွန်မန့်မှာရင်ဖွင့်ခဲ့နိုင်ပါတယ်ကိုဘေးနားမှာရှိတဲ့ခေါင်းမှာပေမဲ့တို့သဘောထားကြီးတဲ့ကြာသာပရိသားသမီးတွေကိုလည်းကြိုတင်ပြင်ဆင်နိုင်အောင်ဒီအကြောင်းလေးကိုသူတို့စီကိုလက်ဆင့်ပြန်ပေးလိုက်ပါဦးခင်ဗျာကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်လဲဆုံတွေ့ကြပါလို့ခင်ဗျာ